ောက်ပြီးမှသာလေဒီဆက်ရုပ်ဆက်ရုပ်ကိုဒီဆောက်မယ်ဆိုဒီလူရဲ့သဘောထားကိုကောက်ခံပြီးမှသာလေအဲ့လိုမျိုးအစီအပြီမလို့ကျွန်တော်မြင်တယ်တော်ပြီဒီဆက်ရုပ်ဒီဆောက်မယ်ဆိုလို့ရှိရင်ကောင်းကျိုးတွေရှိတယ်လို့ဝန်ကြီးချုပ်ကြီးကပြောတယ်ကြေးရတယ်ဆိုတော့အဲ့ဒါကိုဘာသာပြောချင်ပါသေးလဲကောင်းကျိုးတွေတော့ကျွန်တော်တို့အတွက်တော့အများကြီးရှိတယ်ကျွန်တော်တို့နောက်အနာဂတ်တွေလည်းအများကြီးတော့ရှိတယ်ဒါပေမဲ့အဲ့ဒီအဲ့ဒါကိုမရောက်ခင်မှာကျွန်တော်တို့တွေကခံစားရမှာဒီကျွန်တော်တို့လေယာဉ်မြေတွေပေးဆက်ရမှာကျွန်တော်တို့ဒီရက်ရွာတွေကလည်းမပြောင်းရွှေ့ရပါဘူးလို့သူတို့ကလည်းပြောတယ်ကျွန်တော်တို့လက်ရှိအခုရွာတို့ဘာတို့မှတော့သူတို့ချမဲ့နေရတယ်ဒါကျွန်တော်တို့ရွာရဲ့တကက်ရွာချားမှာဖြစ်နေတယ်ဟုတ်တယ်ပါကျွန်တော်မိဒီဆက်ရုံတွေတော်ပြီဒီဆက်ရုပ်ဒီဆောင်ချင်းကြောင့်ဆူဂျိုးလေးလည်းရှိတယ်လို့ကျွန်တော်တားဤဆူဂျိုးလေးကိုပြောပြပေးပါအဲ့ဒီဆူဂျိုးလေးတွေကတော့ကျွန်တော်တို့အခုလက်ရှိမှာတော့ဒီဆူဂျိုးမှာတော့ကျွန်တော်တို့လေယာဉ်မြင်ပေါ့လေယာဉ်မြင်ဆိုတော့ကျွန်တော်တို့နှစ်ပေါ်60ကျော်တော့တိုက်ပွဲတွေကြားမှာအရင်တော့ဒီလေယာဉ်မြင်တွေလောက်ခဲ့တယ်လောက်ခဲ့တယ်တိတ်စပားရင်မထွက်ဘူးအခုကကျွန်တော်တို့စပားရင်တော်တော်များများကိုထွက်လာပြီအဲ့တော့ကျွန်တော်ဝူကြီးကျောင်းအနေနဲ့တော့ကျွန်တော်တို့ဒီကျောင်းမီသေးကိုအရင်မတီဆောက်ကြီးတခြားသောစီးပွားရေးတစ်စင်းတစ်စင်းနဲ့လောက်ပေးပါလို့အစီမပြေဘူးလားလို့ကျွန်တော်အဲ့လိုမျိုးမြင်ကြည့်ကျင်တော့ဟုတ်ကဲ့ဒေတာကန်တွေကံကောမှုဂျာတွေကနေအစိုးရနေတာဒီဆိုင်စီမံကိန်းတွေဆောင်ရွက်မှာဆိုရင်ဒီလူတယောက်အနေနဲ့ဘာများပြောချင်ပါလဲဒါမှမဟုတ်အစိုးရကကျွန်တော်ပြောချင်တာအစိုးရကလည်းတစ်ဖက်လူရဲ့စကားကိုလည်းနားမထောင်ပါနဲ့ကျွန်တော်တို့ရဲ့ဒေတာခန်အနေနဲ့လည်းဟိုနေစကားကိုလည်းနားထောင်စီချင်တယ်ကျွန်တော်တို့ကလည်းတခြားလူပြောတဲ့စကားမှကျွန်တော်တို့လည်းနားထောင်တာမဟုတ်ဘူးကျွန်တော်တို့ကပြည်သူရဲ့ပြည်သူတယောက်ပဲကျွန်တော်တို့အစိုးရကိုယုံကြည်လို့ဟောဒီလက်သန်းနဲ့ကျွန်တော်တို့မေးပေးခဲ့ရတယ်သမိုင်းရေးခဲ့တယ်ဘာဒီရွာသားတွေနဲ့ဒီဆက်ရုပ်ကြီးတိဆောက်မယ်ဆိုဒီရွာမှာစစ်တဲ့ရွာသူရွာသားတွေနဲ့အလုပ်တွေအများကြီးရမယ်လို့ပြောတာကိုဘယ်လိုထင်ကြီးပြင်းပါလဲကျွန်တော်ကတော့မယုံကြည်ဘူးဘာဖြစ်လို့လဲကျွန်တော်တို့အခုခဏတိုင်းရင်းသားအနေနဲ့ပညာရေးဆိုင်ရာဘူတုတတ်ဆိုင်ရာအတွေ့အကြုံဆိုင်ရာနေပါတဲ့အတွက်ကြောင့်ကောင်းမဲ့အလုပ်ဆိုတော့ကျွန်တော်တို့ကောင်းမဲ့အလုပ်ဆိုတာတပြည့်စီလဲမဲ့အလုပ်တစ်ခုတော့ပဲအများဆုံးအဲ့ဒီနေရာတစ်ခုပဲရမယ်ဟုတ်တယ်ပါဖြည့်ဆွတ်ပြီးတော့ဘာမှပြောချင်ပါသေးတယ်အဲကျွန်တော်ပြောချင်တာကတော့အစိုးရအနေနဲ့မြတ်မြတ်တတလေးဖြစ်ရောပြည်သူရဲ့ဆန္ဒပြည်သူရဲ့ဆန္ဒပါမသာလေးဒီဆက်ရုပ်ဒီဆောက်ဆွချင်တာတော့မြင်တယ်ကျေးဇူးတင်ပါတယ်။ကဲနောက်ပြောချင်သေးတယ်ဘတဲ့ပြည့်နဲ့ကျေးရနာမည်လေးကိုလေးဆက်ပေးပါဟုတ်ကဲ့ဓမ္မနာမယာတော့ဘခုမူပါနေရထုံးတောင်ကျောင်းမီဒီဆက်ရုပ်ဒီဆောက်ချင်းကိုကျေးရရာသူကြောက်နေတာဘာများပြောချင်ပါလဲ။မနေရတော့ဘုမကျေးဝါတော့တော်တယ်ဆက်ရွာဟုတ်ပြီဒါတော့ဆက်ပြောဒါဆိုမလို့စီအများကြီးထိခိုက်နိုင်တယ်ပေါ့ဆိုးကျိုးတွေစက်ကောက်ကျိုးတွေစိနေတယ်ကောက်ဆိုးကျိုးတွေစိနေတယ်ပြီကျောင်းမီသွေးဆက်ရုပ်တီချောင်းချင်းရဲ့ကောင်းကျိုးလေးကိုပြောပြပေးပါကောင်းကျိုးတွေကတော့ဒီတော့မပြောချင်ဘူးဆိုရင်ဒီမီးနေလဲလေးမယ်လို့စီအလုပ်တွေရမယ်အလုပ်တွေရတာကတော့အစ်စ်တန်နဲ့ပဲပြူထားတယ်ပါလားကောင်းမီသွေးဆက်ရုပ်တီချောင်းချင်းရဲ့ဆိုးကျိုးလေးကိုပြောပေးပါတော်တော်ရအောင်မိဘမျိုးတွေထွက်မယ်ဒီဒီမြင်တယ်ထိခိုက်မယ်ဘူးအပီတွေလည်းထိခိုက်မယ်ဒါမဲ့တာမင်းစုစည်းတွေလည်းထိခိုက်မယ်ဟုတ်ပြီဒေသအကန့်တွေကံကံမှုကြပါဒီစီမံကိန်းကိုတည်ဆောက်မယ်လို့ပြည်သူတွေတည်ဆောက်ခဲ့မယ်ဆိုရင်ဒီငွေတွေနဲ့ဘာများပြောချင်ပါလဲညောကတာဒါလည်းကြောက်ရင်းနေရှိတာပြောတကယ်သူဒီရမ်းတော့တယ်ကွာဒီမှာသိတဲ့ဒေတာခါလာတော့မဟုတ်ဘူးဟုတ်ကဲ့ပါစောင့်နေမယ်ဆိုရင်ဝန်ကြီးချုပ်တွေကပြောတော့ကြီးရောသူရောသားတွေဒီရောလူတွေတော့လုံးရမယ်လို့ပြောစက်ရုံမှာလုံးရမယ်လို့ပြောတာအဲ့ဒါတော့သူမြင်ပါတယ်လုံးဝမယုံကြည်ဘူးဒါတော့မယုံကြည်ဘူးဒီလာမယ်ဒီစက်ရုံစောင့်မယ်ဆိုရင်တမီတို့ကတော့ဒီဝင်နေကတည်းကဖြစ်ဆက်ပြီးတော့ပါနဲ့ပြောချင်ပါပြီလေ။ဒါပြောချင်ပါသေးတယ်။ဒါအဲ့ဒီနာမည်လေးကိုမိတ်ဆက်ပြပါဦးနော်။ဇမတ်နာမည်ကတော့ဒီပါ။ဇမတ်နာမည်ကတော့ဟုတ်ကဲ့။ကျောင်းမီသေးဆက်ရုပ်တိဆောက်ချင်းကိုကြည်ရပြည်သူတယောက်အနေနဲ့ဒါများပြောချင်ပါလေ။ဇမတ်ကကျောင်းမီသေးကိုမလိုချင်ပါဘူး။ကျောင်းမီသေးဆက်ရုပ်ကိုမလိုချင်ပါဘူး။ဇမတ်တို့ရွာမှာအနေအားလုံးပဲမလိုချင်တာပါ။ဇမတ်တို့ကဟိုးငငယ်တို့ကနေလာခဲ့တဲ့ဒီလိုပဲနေတယ်ဆိုတော့နောက်လည်းဒီလိုပဲနေချင်တာပါနောက်ပြီးကျမတို့ဒီကမှာကျမတို့ရွာမှာစကားတွေလည်းလောက်တာအများကြီးရပါလေတွေမရင်းနေလဲအများကြီးရတယ်နောက်ပြီးဆိုရင်ဟိုနေနောက်သူတို့ဆက်ယုံလုံမယ်ဆိုရင်ကျမတို့မြေတွေတောင်တဘာဝတွေလည်းပြည့်စည်သွားမယ်နောက်ပြီးကျမတို့ဒီလည်းဟိုနေကျမတို့လာမဲ့သားစဉ်မြေဆက်တွေလည်းကျမတို့ဒီကအန်ဒီတွေရှိလာနိုင်တယ်နောက်ပြီးကျမတို့တွေကလည်းယောဂါတွေလည်းများလာမယ်
ောက်ပြီကြောက်မင်းတွေဆက်ရောက်တိဆောက်မယ်ဆိုရင်ကောင်းကျိုးတွေအများကြီးရမယ်လို့ကျွန်တော်တို့သိတယ်ပြီးကောင်းကျိုးတွေကိုဘာတွေများရမယ်လို့ထင်မြင်ပါလဲဟုတ်ကဲ့သူတို့ကကျမတို့ကိုပြောပါတယ်ကောင်းကျိုးရမယ်ဆိုတာကျမတို့သိထားတာနီးနီးတွေရမှာပေါ့နော်နီးတွေရရင်ကျမတို့လူလူလက်လောက်တော့ရမယ်နောက်ပြီးကျမတို့တာစင်မြင်ဆက်တင်လဲလူလူလက်လောက်တော့ရမယ်အဲ့ဒါနဲ့ဟိုနေနီးတွေတမျိုးပဲဆိုတော့ကျမတို့ကမလို့လာနိုင်ပါဘူးပေါ့နော်နောက်ပြီးဟိုနေကျမတို့ကဘလို့ပြောရမယ်လဲနီးတမျိုးဆိုကျမတို့ကမလုံနိုင်ဘူးမစားတတ်ဘူးပေါ့နော်ကျမတို့ကစားလုံမစားရမှာကျမတို့ကဟုတ်ကဲ့ပါကျောင်းမီတိဆက်ရုံတည်ဆောက်ခြင်းကြောင့်စူးကျိုးတွေလည်းဖြစ်လာနိုင်တယ်လို့ကျွန်တော်သိရပါတယ်စူးကျိုးတွေကဘာတွေမှဖြစ်လာနိုင်ပါလဲတချို့တွေကတော့ကျမတို့အမြင်နဲ့ပေါ့နော် TV ထဲမှာကြည့်တာတော့စူးကျိုးတွေကတဲ့သူများနိုင်ငံမှာတွေ့တော့ပေါ့နော်နောက်ပြီးဟိုနဲ့တချို့တွေကတဲ့ယောဂါတွေကိစ္စတွေဖြစ်တဲ့အသေးကိစ္စတွေဖြစ်တဲ့တချို့တွေကခေါင်းတွေပက်တယ်ကောင်းလေဟိုနေဒါယာရှိတယ်ကလေးတွေလည်းငွေခါစားကလေးတွေလည်းဟိုနေတည်တည်လေးပဲဖြစ်လာတယ်ပေါ့နော်တချို့တရားဟိုနေပေါင်၃လေးပေါင်ရှိမဲ့ကလေးတရားနောက်ပြီးတပေါင်ခွဲလောက်ပဲရှိတယ်လို့အဲ့လိုကျမတို့မြင်လို့ကျမတို့ကြောက်တယ်ဟုတ်ကဲ့ပါလောက်သူရသားများအနေနဲ့ဒီဆက်ရုပ်ကြီးတိဆောက်ပြီးပါလို့ရှိရင်ကြီးအောင်မှရှိတဲ့လူတွေကအလုံးလေးရမယ်လို့ကျွန်တော်တို့ကြားပြီးရပါတယ်အဲ့ဒါမျိုးဘယ်လိုကြည့်နေပါလဲကျမအထင်နဲ့ပေါ့နော်ကျမတယောက်အထင်နဲ့ပေါ့နော်ကျမထင်တာကတော့သူတို့ကပြောတယ်အေးကိုနေဆက်ယူဖြစ်လာပြီဆိုရင်တည်းသူတို့ကအလုပ်ပေးမယ်လို့ပဲသူတို့ကပြောတယ်။ကျမတို့တော့မထင်ဘူး။ကျမတို့ကသူတို့ကမယုံကြည်ဘူး။ဘာဖြစ်လို့မယုံကြည်ကြည်လဲ။ကျမတို့ယူရမှာဆိုရင်ကျမတို့ကဟိုနေစာမတတ်တဲ့လူလည်းရှိတယ်။နောက်ပြီးဟိုနေအသိပညာတွေလည်းနည်းတယ်ဆိုတော့သူတို့ဆက်ယူမှာဝေလို့မရဘူးလို့ပဲကျမတို့ထင်တယ်။ဟုတ်ကဲ့ပါ။ဝန်ကြီးတော်ကပြောပါတယ်ခင်ဗျာ။ဝန်ကြီးစေဝါနဲ့ကြောက်မီသေးဆက်ယူနဲ့ဘယ်ဟာအန်ဒီရကြီးတယ်လို့ဘယ်သူကအန်ဒီရဖြစ်မလဲလို့ပြောရတာကိုဘယ်လိုများပြောချင်ပါလဲ။ကျမအတိနဲ့ဆိုကျမတယောက်နဲ့အတိနဲ့ဆိုတော့နှစ်ခုစလုံးပဲအန်ဒီရရှိပါတယ်။ဘာဖြစ်လို့လဲမူရစေဝါအန်ဒီရရှိတာ။အဲ့ဒီစက်ယုတ်ကြီးဖြစ်လာရင်လည်းမူရစေဝါသူကများလာမှာပဲကျမထင်တယ်။ဟုတ်ပါပြီ။ဖြည့်ဆက်ပြီးတော့ဘာသာပြောချင်ပါသေးလဲ။ဘာမှမပြောချင်ပါဘူး။ဒါမဲ့ကျမကတော့ကြောက်မိသေးတော့မလို့ချင်ပါဘူး။တကယ်ပဲ။